ပဲမလဲစပိုက်ဒါမန်မင်းအိမ်ထဲမှာရှိလားမင်းအိမ်ထဲမှာဟုတ်အော်မစပိုက်ဒါမန်ဟာယောဒီကောင်အိမ်ထဲမှာရှိတယ်ဟာဒီကောင်ဘာလုပ်နေရလဲဟာဟာယောသူ့ရဲ့မားဆယ်ကိုဖလက်စင်းလောက်ပြန်နေရပဲဒီကောင်ငါဒီမှာရှိနေရဆိုတာသိနေရလားဘာဖြစ်ဖြစ်ဒီကောင်ရဲ့စပိုက်ဒါမန်စုကိုတော့ငါမရအောင်ခိုးရမှာပဲဟယ်လိုဘရိုကျွန်တော်ကအဲ့လိုမှာကျွန်တော်ဒီနေ့မှာတော့ GTA 5ထဲမှာဘရိုဖုန်းအများဆုံးပေးခဲ့တဲ့စပိုက်ဒါမန်စုကိုကျွန်တော်ခိုးဆောင်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်နောက်မှာမြင်တွေ့နေရတဲ့အိမ်ကတော့စပိုက်ဒါမန်ရဲ့အိမ်ပဲဖြစ်ပါတယ်ခုနကကျွန်တော်မှန်ဘလူးနဲ့ချောင်းချီတုံးကစပိုက်ဒါမန်ကအိမ်ပေါ်တက်မှာရှိတယ်ဗျအဲ့ဒီတော့ကျွန်တော်တတိထားပြီးတော့အဲသူ့ရဲ့အိမ်ထဲကိုဝင်ရမယ်ပေါ့ကျွန်တော်တို့အိမ်အရှိပေါက်ကနေတော့ဝင်လို့တော့မဖြစ်ဘူးဗျအဲ့တော့ကျွန်တော်အိမ်အနောက်ဘက်ကနေကျွန်တော်တို့ခိုးဝင်ရမယ်โอเคအဲ့ဒီကျွန်တော်စပိုက်ဒါမန်စုကိုသွားခိုးလိုက်ကြအောင်ဟုတ်ပြီအဲ့တော့ခုနကစပိုက်ဒါမန်ကအပေါ်တက်မှာဆိုတော့ကျွန်တော်ခဏဒီကနေတစ်ချက်ချောင်းကြည့်ရမယ်။ဟာ ਉਹ မှာတွေ့လားရှိသေးတယ်ဟာ။ခွဲအဲ့တော့ကျွန်တော်အိမ်အနောက်ဖက်ကနေတစ်ချက်ချောင်းကြည့်ရမယ်။အခြေအနေတစ်ချက်ကြည့်ရမယ်။ Okay အိမ်အနောက်ဖက်မှာတော့ဘယ်သူမှမရှိဘူးဗျ။အော်မကောင်းပါလေပါလား။ဘယ်လိုလုပ်ရမလဲ။အိမ်ထဲမှာတော့ဘယ်သူမှတော့မရှိဘူးပဲ။အဲ့တော့ငါဒီကနေအိမ်ထဲကိုမြေမြန်ဝင်မှဖြစ်မယ်ကွာ။သူတို့ငါ့ကိုမသိရင်မသိတော့ဘူး။ Okay ပြောမြေမြန်ဝင်ရမယ်။မြေမြန်တော့မြေမြန်တော့ Shit အင်းမှာတော့ဘူးမှမရှိဘူးပဲ။ဒါခွင်ကောင်းမယ်။ဟာဟိုမှာမရောက်ခံရမတူ။ Okay ။ညနေညနေတစ်ချက်ရှိုးလာအောင်မယ်။ဟုတ်ပြီ။ဒီအောက်ထပ်မှာတော့ဘူးမှမရှိဘူးပဲ။ Spider-Man ကအပေါ်တက်မှာနော်။ဟုတ်ပြီ။အဲ့တော့ဒီမရောက်ခံမှာ Spider-Man Swift ရှင်ရှိလောက်တယ်ကွာ။ဘုံဖွဲ့ရှိပါစေကွာ။ဟာရမရှိဘူးကဒါပါရည်လဲ။ Wine ပလင်းနေပါလား။ Okay မရောက်ခံထဲမှာတော့ဘာမှမရှိဘူးပဲ။အားတင်တော့ Spider-Man ရဲ့ဝတ်စုံတွေကိုဒီကောင်အပေါ်တက်မှာတင်ထားတင်တယ်ကွာ။ဒီထားပြီးတော့တော့အမှာပဲဟုတ်ပြီရဒီအခန်းကဘာခန်းလဲအုံဖွတ်အော်ဒီအခန်းရေချိုးခန်းအားတင်တော့စပိုက်ဒါမန်ရဲ့ဝတ်စုံတွေကအပေါ်တက်မှာပဲဖြစ်ရမယ်ညစပိုက်ဒါမန်ရှိသေးလား Oh shit စပိုက်ဒါမန်ရှိသေးလားအဲ့ကောင်အဲ့မှာဘာလုပ်နေရလဲကွာအကြာကြီးရှိနေပြီခုတက်တည်းသူ့ရဲ့မာဆယ်ကိုကြွားလို့မပြီးနိုင်သူလားဟာဟာဟိုမှာစပိုက်ဒါမန်တော့ကြညံ့နေအားရဘယ်လိုလုပ်ရမလဲဘာဖြစ်ပါငါဒီကနေတူတူလေးတော့ရမယ် Okay အမေတော်မေတော်မေရှတူတူလေးတော်မေဘယ်ခန်းလဲဘယ်ခန်းလဲခြိုက်တဲ့ခန်းတော့ဝင်တော့ကွာ Oh my god ဘရိုကျွန်တော်နောက်ဆုံးတော့ Spider-Man ဝတ်စုံကိုရှာတွေ့ခဲ့ပြီဗျဒီဝတ်စုံက Iron Man က Spider-Man ကိုလက်ဆောင်ပေးခဲ့တဲ့ဝတ်စုံပဲဗျဒါ Iron Spider ဆူဗျလုံးဝအမိုင်စာကြီးကွာတောက်ပြောင်းနေရပဲကဲဒီတော့ Spider-Man မတိခင်ကျွန်တော်တို့သူ့ရဲ့ Iron Spider ဆူကိုမြန်မြန်ခိုးလိုက်ကြအောင်ဗျာ Oh my god ဘရိုကျွန်တော်တစ်ချက်ရှိုးလိုက်တော့ဗျာကျွန်တော် Iron Spider-Man ဖြစ်သွားပြီဗျကျွန်တော်နောက်ကြောင်းလည်းကြည့်တော့တွေ့လားစူးကြုံ၄ခုတောင်ပါဗျာကျွန်တော်တို့ဒီ Spider-Man ဝတ်စုံတွေထဲမှာ Iron Man က Spider-Man ကိုပေးတဲ့ဝတ်စုံကိုကျွန်တော်အကြိုက်ဆုံးပဲဗျာလုံးဝအမိုင်စာကြီးကြည့်တော့ Okay အဲ့တော့ဒီ Iron Spider-Man ရဲ့ Super Power ကဘာလဲဆိုတော့ကျွန်တော်တစ်ချက်သုံးကြည့်မယ်ဗျာ Oh my god မိုက်လိုက်တာငါသားရာဟောကျန်းလိုက်တာကွာ Okay အဲ့တော့ကျွန်တော်အမြန်ဆုံးဒီ Spider-Man အိမ်ရဲ့ Oh Spider-Man ပဲပျောက်သွားလဲပေါ်တက်မှာတော့မရှိတော့အောက်ထက်ရောက်သွားလားတချက်ကြည့်ရအောင်ပဲ။အဲအောက်ထက်မှာလည်းမရှိဘူးကွာ။ကဲဘာဖြစ်ရောဒီရန်ကနေမြေမြေထွက်ပြရမယ်။ပြေးပြီပြို Let's go Bro ရေနောက်ဆုံးတော့ကျွန်တော်အမိုင်စာ Spider-Man ဝတ်စုံကိုခိုးနိုင်ခဲ့ပြီပြို။ခဲ့ပြီးတော့ကျွန်တော်တို့မျိုးရဲသွားပြတောင်းချမ်းလိုက်ကြအောင်ဗျာ Let's go ဒီမျိုးပြင်မှာတိုက်အမြင်ကြီးမရှိတော့ကျွန်တော်ပင့်ကိုမြင်ပြစ်လို့မရဘူးဗျာ။အဲဒါကြောင့်ကျွန်တော်မျိုးရဲကိုသွားလိုက်ကြအောင်။ကဲကားဆရာကြီးကျွန်တော်မျိုးရဲပို့ပေးပါအောင်ပြို။လက်စကိုကျွန်တော်မျိုးထဲကိုရောက်ပြီးစပိုက်ဒါမန်ကဒီလိုမျိုးတိုက်အမြင်ကြီးရှိတဲ့နေရာမှာအဆင်ပြေရဗျာအဲ့ဒါမှဒါသူ့ရဲ့ကျိုးမြင်နေတဲ့ဒီလိုမျိုးခိုးစည်းလို့ရမှာကဲအဲ့တော့ကျွန်တော်ကစပိုက်ဒါမန်ဖြစ်သွားပြီဆိုတော့ဒီမျိုးထဲမှာမွေးစီဝါလောက်တဲ့လူတွေလူစိုးလူမိုက်တွေခိုးစိုးလူနိုင်တဲ့လူတွေကိုကျွန်တော်တို့ပညာပေးလိုက်ကြအောင်ဗျာအောက်မှာကျွန်တော်တို့အနီအောင်စာရင်းလေးပြနေရဗျာအဲ့နေရာကျွန်တော်သွားကြည့်အောင် Okay Oi surprise motherfucker yo yo မင်းတို့ကဒီမှာဘာလုပ်နေရလဲကွာမင်းတို့ကဘာလုပ်နေကြလဲဟူးရောကြီးကျန်းတယ်ကွာဟောဒီဘာမှတော့မလုပ်လိုက်ရအောင်ဟာဒီကောင်ပြန်ထလာသေးရဲ့ဟောယုတ်ကွာတေးပြီလားဟာဟာဟာဘယ်ကောင်ကျန်နေအားရောဥမာနောက်တဲ့ကောင်ကျန်သေးဟောမင်းကမြန်လာကစမ်းမြို့ကျူးမြင်နဲ့ဖြတ်ရပြေးမယ်တေးပြီလားဟာဒါကြော်ကြီးတို့အဖွဲမလားဟုတ်တယ်ဟုတ်တယ်ဒီကြော်ကြီးတို့အဖွဲကဒီမြို့မှာအများတဲ့တောင်းကျန်းနေကြပဲအရက်ဖိုးလိုက်တောင်းတာလေအရက်ဖိုးမပေးရဆိုရင်လူတွေကိုလိုက်ပြီးတော့ဒီကောင်တွေကအနိုင်ကျင့်တယ်โอเคไอ้เจ้าจอยတို့အဖွဲ့ကိုနှိမ်နှင်းပြီးသွားပြီဆိုတော့နောက်ထပ်ဘသူတွေကိုလိုက်ပြီးတော့ဆုံးမပေးရမလဲကွာဒီလိုမျိုးစူပါပါဝါမရှိရဲ့လူစိုးလူမိုက်တွေကိုအနိုင်မချင့်ချင်ဘူးကွာလာစမ်းပါကွာငါတို့ရဲ့မျိုးတွေကိုငါနဲ့ level 2စူပါပါဝါရှိရမကောင်းစိုးဝါးကြီးလာခဲ့စမ်းပါငါအဲ့ကောင်တွေနဲ့ချချင်လို့ခုတော့ AC โอ้ย what ဟာရအဲ့ Spider-Man မလားဟ
ဟုတ်တယ်အယောစပိုက်တာမန်အစစ်အော်ကြီးသွားပြီ shit သူ့ရဲ့စပိုက်တာမန်ဝိဆုံခိုးလုံငါစီကိုလာနေပြီလုံးချအောင် oh my god အော်ကြီးကျန်းနေဟာစပိုက်တာမန်အစစ်နဲ့အတူချတော့မယ်ဟေ့လာခင်ဆန်းငါစပိုက်တာမန်အစစ်ကိုလည်းမညာဘူးနော်အယောမင်းမင်းငါမညာဘူးလို့ပြောနေနော်သိပြီလားလွင့်ထွက်သွားငါကြောက်နေလို့တော့မဖြစ်ဘူးငါလည်းစပိုက်တာမန်တစ်ယောက်ဖြစ်သွားပြီဆိုတော့အတန်းနိုင်ဆိုဒီကောင်ကိုပြန်ချရမှာပဲ oh shit oh my god အယောမြန်လိုက်တာကွာဒီကောင်စပိုက်တာမန်အစစ်ဆိုဒီကောင်ကစူပါပါဝင်ဘယ်လိုသွားမှာလဲဆိုတော့တည်လာခဲ့ဆက်ဟိုကွာမင်းရဲ့စူပါပါဝင်မင်းကိုပြန်တတ်ပေးမယ်လာဆက်မင်းလာစပိုက်တာမန်ဆိုတာလာခဲ့ဆက်မင်းရမြငေါ့ဩ shit လာခဲ့ဆက်မင်းရမြငေါ့ငါမေးတဲ့ပူချမ်းတယ်ကွာငါရဲ့ဝင်းစုံမေးတဲ့ပူမိုက်တယ်ကွာတေးပြီလာအမယ်တေးလိုက်တော့အမယ်ငါတိုက်ပြီးတော့တေးလိုက်တော့တေးပြီလာရစပိုက်တာမန်ဟဲ့တေးသွားပြီဟာမြန်လိုက်တာတခါလဲစပိုက်တာမန်ကျိုးမင်းနဲ့စွဲရံပြီးတော့ကင်ပေါက်ပေးလိုက်တာကားတိုက်ပြီးတော့တည်သွားပြီ Oh my god ငါလုံးဝကိုမထင်တော့ကွာစပိုက်တာမန်အစ်ကိုငါကိုယ်တိုင်တတ်ခဲ့တာကွာ Oh အဲ့ဒါကြောင့်ကျွန်တော်ပြောပါရဲဒီ Iron Man Spider Suit ကကျွန်တော်တို့တခြား Suit တွေကပုံမိုက်တယ်လို့တွေ့လားကျွန်တော်ရဲ့နောက်ကြောင်းကိုလည်းကြည့်လိုက်ကျွန်တော်ထင်တော့ဒီအချွန်တွေကစပိုက်တာမန်ရဲ့ဟိုလက်ချောင်းခြေချောင်းနေထင်တယ်ဗျဘိုင်းဖြစ်ဖြစ်ဒီဝိဆုံကတော့တော်တော်မိုက်တယ်ဗျခဲအဲ့ဒီတော့ငါတို့မျိုးတွေဟိုဘဲကောင်းနေဝင်လာအောင်မလာခိုင်းစမ်းကြ Oh shit ဘာကောင်းကြီးလဲဟဲ wait what အမေရောက်ပြီ။အိုးရောက်ပြီစပိုက်တာမန်အမေရောက်ပြီ။ဟိုးရောက်ပြီရောက်သွားလေအဟုံးမ shit ရောက်ပြီ။ဒါခုနစပိုက်တာမန်လား။ဟောကျွန်တော်ခုနတည်တော့စပိုက်တာမန်ကိုဗီနိုကဝင်ပူးလိုက်တာထင်တယ်။အဲ့ဒါအကြောင်းမလို့ Oh shit ရောက်ပြီဒီကောင်ကြီးကိုဘယ်လိုတတ်မှာလဲ။ဘယ်ပြောက်သွားလဲ။ဟဲ့ရောက်ပြီစပိုက်တာမန်အမေကောင်ကြီးရောငါကြောက်တယ်နော်ဒီကောင်ကြီးကပူချမ်းတယ်ကွာ။ Oh shit ရောက်ပြီဘယ်ရောက်သွားလဲကွာမြန်လိုက်တာကွာ။ဟုတ်လို့တဲကွာခုနတည်တော့စပိုက်တာမန်ကိုဖီနိုကဝင်ပူးလိုက်တာအဲ့ကြောင့်မို့သူအသက်ပြန်ရှင်လာတာစပိုက်တာမန်အနက်ကောင်ဖြစ်သွားကြီးအဲ့ရောပျောက်သွားပြန်ပြီကွာဟဲ့ရောဘယ်ရောက်သွားအောက်ခုန်ချသွားလားတီတီထားမှဖြစ်မယ်နော် Oh shit Oh my god အဲ့ရောလှုပ်လှုပ်ချပေါင်းကလှုပ်လို့မရတော့ No မလှုပ်ပါနဲ့ဟောနာခဲစမင်းရမြငေါ့အဲ့ရောထိုးသားမှာကွာလှုပ်အဲ့ရောတည်သွားရလားအေးပါကွာ A few moments later. ဘရိုခုနကကျွန်တော်ကိုအနေအားစပိုက်တာမန်တက်လိုက်လို့ကျွန်တော်တခါတည်သွားရပြာ။ဒီတခါတော့ကျွန်တော်လုံးဝမညာတော့အသေးချေကျုံတော့မယ်။ဘယ်ပြောက်သွားလဲ။ဟာ?မတွေ့တော့ဘူး။ဒီအနေအားစပိုက်တာမန်ကိုတတိချရမယ်ဗျ။ဒီကောင်ကကျွန်တော်ထက်လည်းကြမ်းတယ်။ကျွန်တော်ထက်လည်းမြန်တယ်ဗျ။အဲ့ရောမျက်လုံးကိုရှင်းရှင်းသား။အာခုနကျွန်တော်တွေ့လိုက်တယ်လို့ပဲနော်။ခုနကျွန်တော်ရှေ့မှာပင်းဟိုမြေ Oh shit လာပြီ။ဒါဆန် Oh my god မင်းလာကွာရုတ်ကွာအမေ။ပြေချဆန်းကွာအဲ့ကောင်ဝိုင်းပြေချဆန်း။မျိုးငါရဲ့စိတ်ုပ်ပင့်ကူကောင်လေးနဲ့တတ်ပေးမယ်။ကဲတေးပြီလားကွာ။ဟာ?တကယ်တေးသွားလား။ကျွန်တော်သူ့ကိုကျွန်တော်ရဲ့စိတ်ုပ်ပင့်ကူကောင်လေးနဲ့တတ်ပေးလိုက်။ဟာရဘလို့ကြီးလဲ။ဟာရ။ဒီတော့ဘလို့ကြီးဖြစ်သွားလဲ။မြေမျိုးသွားလား။ကြည့်လောက်။အနေအောင်စပိုက်တာမန်အောက်တစ်ပိုင်းမြေမျိုးသွားကြီး။ဟာရတကယ်ရောတေးသွားလားမြေမျိုးသွားလားမသေးခွဲဘူးနော်။ကဲပါဖြစ်ဖြစ်ကျွန်တော်ဒီစပိုက်တာမန်အနေအောင်ကိုနိုင်အောင်ချနိုင်ခဲ့ပါပြီခင်ဗျာဒီကောင်ကိုတေချာကြည့်လိုက်ဒီကောင်ကစပိုက်တာမန်လို့မပြောရအောင်မြေမျိုးကတော့မှစပိုက်တာမန်ရဲ့စတိုင်နဲ့မြေမျိုးอ่ะเนาะကြည့်လိုက်လက်ကိုတစ်ချက်ရှိုးလိုက်အဲ့လေခဲရောငါဒိုးတော့မယ်ကွာဘိုင်ဘိုင်စပိုက်တာမန်အနေအောင်ကြီး Oh my god ကျွန်တော်လုံးဝကိုမယုံနိုင်ဘူးဗျာစပိုက်တာမန်အနီကောင်ကိုအနက်ကောင်ကိုကျွန်တော်နိုင်အောင်ချနိုင်ခဲ့တယ်ဗျာအဲ့ဒါကြောင့်မလို့ဒီနေ့ကျွန်တော်ရဲ့ mission အောင်မြင်စွာပြီးဆုံးခဲ့ပါပြီ။ကဲအဲ့ဒီတော့ကျွန်တော်ရဲ့ video လေးကတော့ဒီလောက်ပါပဲ။ကျွန်တော်ဒီနေ့ video လေးမှာတော့ GTA 5 ထဲမှာ Spider-Man suit ကိုခိုးပြီးတော့ Spider-Man အနီရောင်ရဲ့အနက်ရောင်ရဲ့ကိုကျွန်တော်အောင်မြင်စွာတိုက်ခိုက်နိုင်ခဲ့ပါတယ်ခင်ဗျာ။ကဲကျွန်တော်ရဲ့ video လေးကို channel တက်လို့ဆိုတော့ like နဲ့ subscribe လုပ်ခဲ့ပြီးတော့တောင်းဆိုချင်ပါတယ်ခင်ဗျာ။ကျွန်တော်ကိုနောက်ထပ်ပဲ superhero တွေရဲ့ဘာတွေကိုထပ်ပြီးတော့ခိုးစေချင်လဲဆိုတော့ comment section မှာ mention ခဲ့ပြအောင်ခင်ဗျာ။ကြည့်ရှုပေးကြကြအောင်ကျေးဇူးတင်ပါတယ်။ Bye bye.